ယခုဗီဒီယိုကို YouTube မှာကြည့်ရှုနေဆိုရင် VPN ခံပြီးကြည့်ရှုဖို့နဲ့ Subscribe လုပ်ပေးဖို့မေတ္တာရက်ခံပါတယ်။ဦးကျော်မျိုးသူ B.Ed Umit-9 Helen Keller Do you think a blind and deaf person can learn language? မျက်မြင်နာမကျတူကဘာသာစကားကိုသင်ယူနိုင်မယ်လို့သင်ထင်ပါသလား Can a deaf person compose music? Why or why not? နာမကျသူတူကတချင်းရေးဆက်နိုင်မယ်လို့ထင်ပါသလားဘာကြောင့်ထင်တာလဲဘာကြောင့်မထင်တာလဲ Many disabled people are successful in life. What do you think makes them successful? ပတန်ဆွမ်းသူများစွာကဘဝမှာအောင်မြင်ကြတယ်ဘယ်အရာကသူတို့ကိုအောင်မြင်အောင်လုပ်ပေးတာလို့သင်ထင်ပါသနည်း Read the passage Part 1 On 27 June 1880 a baby girl was born to Captain Arthur Keller and Kate Keller in Tuscaloosa, Alabama. On 27 June 1880, 1880ခုနှစ်ဇွန်လ29ရက် A baby girl ကလေးမိန်းကလေးတဦးကို was born မွေးဖွားခဲ့သည် to Captain Arthur Keller and Kate Keller Captain Arthur Keller နဲ့ Kate Keller တို့က in Tuscaloosa မြို့တွင် Alabama ပြည်နယ်1880ခုနှစ်ဇွန်လ29ရက်နေ့တွင် Alabama ပြည်နယ် Tuscaloosa မြို့၌ Captain Arthur Keller နဲ့ Kate Keller တို့၏သမီးလေးတဦးကိုမွေးဖွားခဲ့သည် The proud parents named their daughter Helen. The proud parents ဂုဏ်ယူဝံ့ကြွားဖြစ်နေသောမိဘတွေက name အမည်ပေးခဲ့သည် their daughter သူတို့၏သမီးကို Helen လို့ဂုဏ်ယူဝံ့ကြွားဖြစ်နေတဲ့မိဘတွေကသူတို့ရဲ့သမီးကို Helen ဆိုပြီးအမည်ပေးခဲ့တယ် She was a happy baby. She was သူမကဖြစ်သည် a happy baby ပျော်ပျော်နေတတ်သောကလေးတစ်ယောက်သူမကပျော်ပျော်နေတတ်တဲ့ကလေးတစ်ယောက်ဖြစ်တယ် She was also very intelligent. She was သူမက also very intelligent ဉာဏ်လေးအလွန်ကောင်းသည်သူမကဉာဏ်လေးအလွန်ကောင်းတယ် At 6 months she could even say wawa for water. At 6 months 6လအရွယ်မှာ she could even say သူမကပြောတတ်ခဲ့သည် wawa ဟု for water ရေကို6လအရွယ်မှာရေကို wawa လို့တောင်မှပြောတတ်ခဲ့တယ် In January 1882 Helen's mother died of a mysterious illness. In January 1882 1882ခုနှစ်ဇန်နဝါရီလမှာ Helen က almost died of သေလုနီးပါးဖြစ်ခဲ့သည် a mysterious illness လျှို့ဝှက်စမ်းကြဲသောယောဂတစ်ခုကြောင့်1882ခုနှစ်ဇန်နဝါရီလမှာစမ်းကြဲတဲ့ယောဂတစ်ခုကြောင့် Helen ကသေလုနီးပါးဖြစ်ခဲ့တယ် Her parents were relieved when the doctor finally told them, "You're very lucky parents. She's going to live." Her parents သူမ၏မိဘများကို were relieved စိတ်သက်သာရာရရှိခဲ့သည် when သောအခါ the doctor ဆရာဝန်က finally told them နောက်ဆုံးမှာသူတို့ကိုပြောခဲ့သည် You are သင်တို့ကဖြစ်သည် very lucky parents အလွန်ကံကောင်းသောမိဘများ She's going to live သူမကအသက်ရှင်လိမ့်မယ်ခမများတို့ကအလွန်ကံကောင်းတဲ့မိဘတွေပဲသူမကအသက်ရှင်မှာပါလို့ဆရာဝန်ကနောက်ဆုံး၌ပြောတဲ့အခါမှာသူတို့ကစိတ်သက်သာရာရသွားခဲ့တယ် But shortly after the doctor left, Miss Keller saw a strange look in her baby's eye. But သို့တော့ shortly မကြာမီ after the doctor left ဆရာဝန်ထွက်သွားပြီးနောက် Miss Keller က saw မြင်ခဲ့သည် a strange look ထူးဆန်းသောအကြည့်ကို in her baby's eye သူမကလေး၏မျက်လုံးထဲမှာတို့ရာတွင်ဆရာဝန်ထွက်သွားပြီးမကြာမီ Miss Keller ကသူ့ကလေးရဲ့မျက်လုံးထဲမှာထူးဆန်းတဲ့အကြည့်ကိုမြင်ခဲ့တယ် She called to her Helen She called သူမကခေါ်ခဲ့သည် to her သူမ၏သမီးကို Helen လို့ Miss Keller ကသူမရဲ့သမီးကို Helen ဆိုပြီးခေါ်ခဲ့တယ် She then screamed for her husband. Captain can't quickly look at Helen. She then သူမကထို့နောက် screamed အော်ခေါ်ခဲ့သည် for her husband သူမ၏ယောက်ျားကို Captain come quickly လျင်မြန်စွာလာသည် look at Helen ကိုကြည့်သည်ထို့နောက်သူမကသူ့ယောက်ျားကို Captain ရေမြင်မြန်လာပါအောင် Helen ကိုကြည့်ပါအောင်လို့အော်ခေါ်လိုက်တယ် Before he arrived, he heard her cry. She can't see or hear. My baby is blind and deaf. Before he arrived, သူမရောက်ရှိမီ He heard သူကြားခဲ့သည် her cry သူမ၏ငိုတမ်းကို She သူမက can't see or hear မမြင်နိုင်သို့မဟုတ်မကြားနိုင်
My baby ကျမ၏သမီးက is blind and deaf မျက်မမြင်နားမကြားဖြစ်သည်ကပတိန်မြောင်းလာခင်မှာပဲသူမရဲ့ငိုပြောတံကိုကြားခဲ့တယ်ကလေးကမမြင်နိုင်ကြားနိုင်တော့ဘူးကျမရဲ့သမီးကမျက်မမြင်နားကြားဖြစ်သွားရှာပြီ Helen's words were a dark and silent place Helen's world Helen ၏ကဘာက was ဖြစ်ခဲ့သည် a dark မှောင်မိုက်သော and silent place ပြီးတော့တိတ်ဆိတ်သောနေရာ Helen ရဲ့ကဘာကမှောင်မိုက်ပြီးတိတ်ဆိတ်နေခဲ့တယ် She became a very difficult child to live with She became သူမကဖြစ်လာခဲ့သည် a very difficult child အလွန်ခက်ခဲတဲ့ကလေးငယ် to live with အတူနေထိုင်ရန်သူမကအတူနေထိုင်ဖို့အလွန်ခက်ခဲတဲ့ကလေးတစ်ယောက်ဖြစ်လာခဲ့တယ် She ran about the house doing whatever she wanted. She ran သူမကပြေးလွှာခဲ့သည် about the house အိမ်ထဲတွင် doing ပြုလုပ်လျက် whatever ဘာမဆို she wanted သူမအလိုရှိခဲ့သည်သူမအလိုရှိတဲ့အရာမှန်သမျှကိုလုပ်ပြီးအိမ်ထဲတွင်ပြေးလွှာနေခဲ့တယ် She became angry and violent very easily and threw things onto the floor or at other people. She သူမက became angry ဒေါသထွက်လာသည် and violent ပြီးတော့ပောက်ကွဲတက်လာသည် very easily အလွန်လွယ်ကူစွာ and threw things ပစ္စည်းများကိုလွှင့်ပစ်သည် onto the floor ကျမ်းပြင်ပေါ်သို့ or at other people တခြားလူများထံသို့ Helen ကအလွယ်တကူဒေါသထွက်ပြီးပောက်ကွဲတက်လာတယ်ပစ္စည်းတွေကိုကျမ်းပြင်ပေါ်ပစ်ချပြီးတခြားလူတွေထံလည်းပစ်ပေါက်ခဲ့တယ် She fought with other children and sometimes hurt them. She fought သူမကရန်ဖြစ်သည် with other children တခြားကလေးများနှင့် and sometimes ပြီးတော့တစ်ခါတရံ hurt them သူတို့ကိုဒဏ်ရာရစေသည်သူမကတခြားကလေးတွေရန်ဖြစ်ပြီးတစ်ခါတရံသူတို့ကိုဒဏ်ရာရအောင်လုပ်ခဲ့တယ် Helen was almost a wild child. Helen ကဖြစ်လာသည် almost နီးနီး a wild child ရန်ဆိုင်သောကလေးငယ်တစ်ယောက် Helen ကရောင်းဆိုင်တဲ့ကလေးတစ်ယောက်ဖြစ်လူနီးနီးဖြစ်လာခဲ့တယ် No one could control her. No one ညီသူကမှ could control her သူမကိုမထိန်ချုပ်နိုင်သူမကိုညီသူကမှမထိန်ချုပ်နိုင်ဘူး The Kellers didn't know what to do. The Kellers Keller မိသားစုက didn't know မသိဘူး what to do ဘာလုပ်ရမယ်ဆိုတာကို Helen မိသားစုကဘာလုပ်ရမယ်ဆိုတာကိုမသိဖြစ်နေခဲ့တယ် They needed help သူတို့အကူအညီလိုနေခဲ့တယ် In February 1887 Captain Keller contacted the Parkin Institute for the Blind in Boston. In February 1887 1889ခုနှစ် ဖေဖော်ဝါရီလမှာ Captain Keller က contacted ဆက်သွယ်ခဲ့သည် The Parkins Institute ပါကင်ကျောင်း for the blind မျက်မမြင်များအတွက် in Boston မြို့1889ခုနှစ်ဖေဖော်ဝါရီလမှာ Captain Keller က Boston မြို့မှာမျက်မမြင်တွေအတွက်ဖွင့်ထားခဲ့တဲ့ပါကင်ကျောင်းကိုဆက်သွယ်ခဲ့တယ် He asked the director of the institute for help with Helen. He asked သူကတောင်းဆိုခဲ့သည် the director ကို of the institute ကျောင်း၏ for help with Helen နဲ့ပတ်သက်ပြီးကူညီဖို့သူကကျောင်းရဲ့ဒါရိုက်တာကို Helen နဲ့ပတ်သက်ပြီးကူညီဖို့တောင်းဆိုခဲ့တယ် The director of the institute spoke to a young woman called Annie Sullivan. The director of the institute ကျောင်း၏ဒါရိုက်တာက spoke to စကားပြောခဲ့သည် a young woman ငယ်ရွယ်သောအမျိုးသမီးကို called Annie Sullivan လို့ခေါ်သောကျောင်းရဲ့ဒါရိုက်တာက Annie Sullivan လို့ခေါ်တဲ့အမျိုးသမီးငယ်တဦးကိုစကားပြောခဲ့တယ် He told Annie about Helen and asked her if she would like to become Helen's teacher. He told Annie သူက Annie ကိုပြောသည် about Helen အကြောင်းကို and asked her ပြီးတော့မေးခဲ့သည် if she would like to become သူမကဖြစ်ချင်လား Helen's teacher Helen ၏ဆရာမသူက Helen အကြောင်းကိုပြောပြပြီး Helen ရဲ့ဆရာမဖြစ်ချင်သလားလို့မေးခဲ့တယ် The director explained Helen is a very intelligent child, but she has no language. There's a treasure inside her that needs to be opened, and I think you can open it for her. The director explained, Director ကရှင်းပြခဲ့သည် Helenကဖြစ်သည် a very intelligent child, အလွန်ဉာဏ်ကောင်းသောကလေး but သို့သော she has no language, သူမမှာဘာသာစကားမရှိဘူး There's ရှိသည် a treasure ရတနာတိုက်တစ်ခု inside her, သူမကိုယ်တွင်မှာ that needs to be opened
၎င်းကိုဖွင့်ပေးဖို့လိုအပ်သည် and I think ပြီးတော့ကျွန်ုပ်ထင်သည် you can open it သင်ကဒါကိုဖွင့်ပေးနိုင်သည်ဒရိုက်တာကဟယ်လင်ကအလွန်ညံကောင်းတဲ့ကလေးဖြစ်တယ်ဒါပေမဲ့သူ့မှာဘာသာစကားမရှိဘူးသူ့ရဲ့အထဲမှာရန်နာတိုက်တစ်ခုရှိပြီးတော့မင်းကအဲ့ဒါကိုဖွင့်ပေးနိုင်မယ်လို့ထင်တယ်လို့ပြောခဲ့တယ် Part 2 Annie Sullivan was excited by the ideas of helping a deaf-blind child. Annie Sullivan က was excited စိတ်လှုပ်ရှားခဲ့သည် by the idea အတွေးက of helping ကူညီခြင်း a deaf-blind child မျက်စိမမြင်နားမကြားသောကလေးတစ်ယောက်ကိုမျက်စိမမြင်နားမကြားတဲ့ကလေးတစ်ယောက်ကိုကူညီရမယ်ဆိုတဲ့အတွေးနဲ့အတူ Annie Sullivan စိတ်လှုပ်ရှားသွားခဲ့တယ် She agreed to travel to the Gambia and become Helen's teacher. She agreed သူမကသဘောတူခဲ့သည် to travel သွားရန် to the Gambia မြို့ကို and become ပြီးတော့လုပ်ရန် Helen's teacher Helen ဆရာမသူမက the Gambia မြို့ကိုသွားပြီး Helen ရဲ့ဆရာမလုပ်ဖို့သဘောတူခဲ့တယ် When she arrived at the Keller's house, she found a very messy, spoiled little girl. When she arrived, သူမကရောက်လာတော့အခါ at the Keller's house, ကေလာ၏အိမ်သို့ she found သူမကတွေ့ခဲ့သည် a very messy အလွန်ညစ်ပတ်ပြီးသော spoiled အကျင့်ပျက်စီးနေသော little girl ကောင်မလေးတစ်ယောက်ကိုသူမကကယ်လာတို့အိမ်ကိုရောက်တဲ့အခါအလွန်ညစ်ပတ်ပြီးပြီးအကျင့်ပြတ်နေတဲ့ကောင်မလေးတစ်ယောက်ကိုတွေ့ခဲ့တယ် Helen grabbed Annie's suitcase and immediately began pulling everything out of it. Helen grabs ကဆွဲယူသည် Annie's suitcase Annie ၏လက်ဆွဲအိတ်ကို and immediately ပြီးတော့ချက်ချင်း began pulling စတင်ဆွဲထုတ်သည် everything အရာအလုံးကို out of it အိတ်ထဲက Helen က Annie ရဲ့လက်ဆွဲအိတ်ကိုဆွဲယူပြီးချက်ချင်းပင်အိတ်ထဲရှိသမျှအရာအလုံးကိုစတင်ဆွဲထုတ်တော့တယ် Annie took a present for Helen from her suitcase. Annie က took a present လက်ဆောင်တစ်ခုကိုထုတ်ယူခဲ့သည် for Helen အတွက် from her suitcase သူမ၏လက်ဆွဲအိတ်ထဲမှ Annie က Helen အတွက်လက်ဆောင်တစ်ခုကိုသူမရဲ့လက်ဆွဲအိတ်ထဲမှထုတ်ယူလိုက်တယ် It was a doll အဲ့ဒါကအယုတ်ကလေးတစ်ယုတ်ဖြစ်တယ် Then using a special alphabet she spelled into Helen's hand DOLL doll Then be now using အသုံးပြုလျက် a special alphabet အထူးအခရာကို she spelled သူမကစလုံးပေါင်းပြခဲ့သည် into Helen's hand Helen ၏လက်ထဲမှာ DOLL doll ပြီးတော့အထူးအခရာကိုအသုံးပြုပြီး Helen ရဲ့လက်ထဲတွင် DOLL doll ဟုစလုံးပေါင်းပြခဲ့တယ် I'm going to teach you language the door to the world for you she told Helen I'm going to teach you ငါမင်းကိုသင်ပေးမယ် language ဘာသာစကားကို the door တကားပေါက် to the world ကမ္ဘာကြီးစီသို့ for you သင်အတွက် she told Helen ကိုပြောခဲ့သည်ငါကမင်းကိုကမ္ဘာကြီးစီသွားရာတကားပေါက်ဖြစ်တဲ့ဘာသာစကားကိုသင်ပေးမယ်လို့သူမက Helen ကိုပြောခဲ့တယ် Helen grabbed the door and threw it violently onto the floor Helenကဆွဲယူသည် the doll အယုတ်ကို and threw it ပြီးတော့လှန်ပစ်ခဲ့သည် violently ပြင်းထန်စွာ onto the floor ကျမ်းပြင်ပေါ်သို့ Helen ကအယုတ်ကိုဆွဲပြီးကျမ်းပြင်ပေါ်ပြင်းထန်စွာလှန်ပစ်ခဲ့တယ် Annie tried to make her pick it up Annie ကကြိုးစားခဲ့သည် to make her သူမကိုပြုလုပ်ဖို့ pick it up ၎င်းအားကောက်ယူစေရန် Annie ကသူမကိုပြန်ကောက်ခိုင်းမှုကြိုးစားခဲ့တယ် but instead Helen kicked Annie in the face and knocked out a tooth but သို့တော့ instead အဲ့ဒီအစား Helen kicked Annie Helen က Annie ကိုကန်ခဲ့သည် in the face မျက်နှာကို and knocked out ကျွတ်ထွက်သွားခဲ့သည် a tooth သွားတစ်ချောင်းသို့တော့ပြန်ကောက်မဲ့အစား Helen က Annie မျက်နှာကိုကန်ခဲ့ပြီး Annie ကသွားတစ်ချောင်းကျွတ်သွားခဲ့တယ် At the dining table that evening Annie found that Helen was allowed to eat with her hands and take food from other people's plate. At the dining table ထမင်းစားစပွဲမှာ that evening ထိုညနေရင် Annieကတွေ့ရှိခဲ့သည် Helen was allowed Helen ကိုခွင့်ပြုထားသည် to eat စားရန် with her hands သူမ၏လက်များနှင့် and take fruits ပြီးတော့အစားအစာတွေကိုယူစားရန် from other people's plate ခြားလူများ၏ပကံပြားမှထိုညနေခင်းထမင်းစပွဲပေါ်မှာ Helen ကိုသူမရဲ့လက်တွေနဲ့စားဖို့တခြားလူတွေပကံမှစားတောက်တွေကိုယူစားဖို့ခွင့်ပြုထားတာကို Annie တွေ့ခဲ့တယ်
Captain Keller explained, "We can't have any peace and quiet unless we give her what she wants." Captain Keller explained, Captain Keller ကရှင်းပြခဲ့သည် "We can't have ကျွန်ုပ်တို့မရရှိနိုင်ဘူး any peace and quiet တိတ်ဆိတ်မှုနှင့်ငြိမ်ချမ်းမှုကို unless we get her ကျွန်ုပ်တို့ကသူမကိုမပေးလျင် what she wants သူမလိုချင်သည့်အရာကိုသူမလိုချင်တာကိုမပေးမချင်းကျွန်ုပ်တို့မှာတိတ်တိတ်ဆိတ်ဆိတ်နဲ့ငြိမ်ချမ်းနေလို့ကိုမရဘူးလို့ Captain Keller ကရှင်းပြခဲ့တယ် Annie said that's exactly the point this child is spoiled Annie said Annie ကပြောခဲ့သည် that's exactly the point ဒါကအဓိကအချက်ဖြစ်တယ် this child is spoiled ဒီကလေးကပျက်စီးသည်ဒီကလေးပျက်စီးနေတာဟာဒီအချက်ကြောင့်ဖြစ်တယ်လို့ Annie ကပြောခဲ့တယ် Annie believed that Helen should learn good manners Annie believed Annie ကယုံကြည်ခဲ့သည် that Helen should learn Helen ကသင်ယူသင့်သည်ဟု good manners ကောင်းသောအပြုမူများကို Helen ကအပြုမူကောင်းတွေကိုသင်ယူသင့်တယ်လို့ Annie ကယုံကြည်ခဲ့တယ် She tried to stop Helen from getting out of her dining chair She tried သူမကကြိုးစားခဲ့သည် to stop Helen ကိုရပ်တန့်ရန် from getting ထွက်သွားခြင်းမှ out of her dining chair သူမ၏ထမင်းစားတဲ့ထိုင်ခုံက Annie က Helen ကိုသူမရဲ့ထမင်းစားထိုင်ခုံမှထွက်သွားတာကိုရပ်တန့်ဖို့ကြိုးစားခဲ့တယ် but Helen fought back သို့တော့ Helen fought back Helen ကပြန်ခုခံခဲ့သည်သို့တော့ Helen ကပြန်ခုခံခဲ့တယ် Then Annie said to the family, "Please leave me alone with her. I can't teach her anything if you just let her do whatever she wants." Then, ထို့နောက် Annie said to the family, Annie ကမိသားစုဝင်တွေကိုပြောခဲ့သည် Please, ကျေးဇူးပြု၍ leave me alone. ကျမကိုထားခဲ့ပါ with her, သူမနှင့်အတူ I can't teach her anything. ကျမသူမကိုဘာမှမသင်ပေးနိုင်ဘူး if အကယ်၍ you just let her do သင်ကသူမကိုလုပ်ခွင့်ပေးထားသည် whatever she wants သူမလိုချင်သည့်အရာအလုံးကိုထို့နောက် Annie ကမိသားစုဝင်တွေကိုကျေးဇူးပြုပြီးကျမကိုသူနဲ့အတူထားခဲ့ပါရှင်တို့ကသူမလှုပ်ချင်တာအလုံးကိုလုပ်ခွင့်ပေးနေရင်ကျမသူ့ကိုဘာမှသင်ပေးနိုင်မှာမဟုတ်ဘူးလို့ပြောခဲ့တယ် Part 3 I stayed with Helen and asked the family to leave the dining room I stayed ကျွန်ုပ်ကနေခဲ့သည် with Helen နှင့်အတူ and asked ပြီးတော့ပြောခဲ့သည် the family မိသားစုတွေကို to leave ထွက်သွားရန် the dining room ထမင်းစားခန်းမှကျွန်ုပ်က Helen နဲ့အတူနေခဲ့ပြီးမိသားစုဝင်တွေကိုထမင်းစားခန်းမှထွက်သွားပြီးဖို့ပြောခဲ့တယ် Captain Keller was angry with me, but he agreed to go. Captain Keller က was angry with me ကျမကိုစိတ်ဆိုးခဲ့သည် but သို့တော့ he agreed သူသဘောတူခဲ့သည် to go ထွက်သွားရန် Captain Keller ကကျမကိုစိတ်ဆိုးခဲ့တော်လဲသူကထွက်သွားဖို့သဘောတူခဲ့တယ် I forced Helen to sit in a chair and eat from her own plate with a spoon. I forced Helen ကျမက Helen ကိုဖိအားပေးခဲ့သည် to sit ထိုင်ရန် in a chair ကုလားထိုင်မှာ and eat ပြီးတော့စားရန် from her own plate သူမကိုယ်ပိုင်ပကံထဲမှ with a spoon စွန်းနှင့်ကျမက Helen ကိုကုလားထိုင်မှာထိုင်စေပြီးသူမကိုယ်ပိုင်ပကံထဲကစွန်းနဲ့စားဖို့ဖိအားပေးခဲ့တယ် She was very strong သူမကအလွန်တန်ပါတယ် She kept knocking over her chair and throwing things onto the floor. She သူမက kept knocking over ကန်သည် her chair သူမ၏ကလထိုင်ကို and throwing things ပစ္စည်းတွေကိုလှုံ့ပစ်လျက် onto the floor ကျမ်းပြင်ပေါ်သို့သူမကကလထိုင်ကိုကန်ပစ်ပြီးပစ္စည်းတွေကိုကျမ်းပြင်ပေါ်သို့လှုံ့ပစ်ခဲ့တယ် But finally she sat and ate her food. But finally သို့တော်နောက်ဆုံးမှာ she said သူမကထိုင်သည် and ate ပြီးတော့စားခဲ့သည် her food သူမ၏စားစရာတွေကိုသို့တော်နောက်ဆုံးမှာသူမကထိုင်ပြီးစားစရာတွေကိုစားခဲ့တယ် On that first evening Miss Keller wasn't very happy with me On that first evening ပထမဆုံးရက်ညနေခင်းမှာ Miss Keller က wasn't very happy အလွန်သဘောမကျ with me ကျမကိုထိုနေ့ပထမဆုံးရက်ညနေခင်းမှာတင် Miss Keller ကကျမကိုတိတ်သဘောမကျခဲ့ဘူး Miss Sullivan she said I'm not sure about your method of teaching Helen Miss Sullivan she said သူမကပြောခဲ့သည် I'm not sure ကျမတိတ်သဘောမကျဘူး about your method သင်ဤနီလန်ကို of teaching Helen ကိုသင်ကြားပေးတဲ့ Miss Sullivan ကျမတော့ Helen ကိုသင်ကြားပေးတဲ့ရှင်ရဲ့နီလန်ကိုတိတ်သဘောမကျဘူးလို့
Miss Keller ကပြောခဲ့တယ်။ She ate with a spoon and folded her napkin, I told her. She ate. သူမကစားခဲ့သည် with a spoon ဇွန်းနှင့် and fold ပြီးတော့ခောက်ခဲ့သည် her napkin သူမ၏လက်တုပ်ပွားကို I told her ကျမသူမကိုပြောလိုက်သည် Helen ကဇွန်းနဲ့စားပြီးသူ့လက်တုပ်ပွားကိုခောက်ခဲ့တယ်လို့ကျမက Miss Keller ကိုပြောပြလိုက်တယ် My Helen folded her napkin, says Miss Keller. My Helen ကျမ၏ဟယ်လန် fold ခောက်ခဲ့သည် her napkin ကျမ၏လက်တုပ်ပွားကို said Miss Keller. Miss Keller ကပြောခဲ့သည်ကျမရဲ့ဟယ်လန်ကသူ့ရဲ့လက်တုပ်ပွားကိုခောက်ခဲ့တယ်ဟုတ်လားလို့ Miss Keller ကပြောခဲ့တယ် She couldn't believe her ears. She couldn't believe သူမကမြင်ကြည့်နိုင်ခဲ့ her ears သူမရဲ့နားတွေကိုသူမကသူ့နားတွေကိုမယုံနိုင်ဖြစ်သွားတယ် The next day I told Helen's father. The next day နောက်တစ်နေ့မှာ I told ကျမကပြောခဲ့သည် Helen's father's Helen အဖေကိုနောက်တစ်နေ့မှာ Helen အဖေကိုကျမကပြောခဲ့တယ် I can't do anything with Helen's unless I have her all to myself. I can't do ကျမမလုပ်ပေးနိုင် anything မည်သည့်အရာကိုမှ with Helen နဲ့ပတ်သက်၍ unless I have ကျမကလုပ်လို့မရလျင် all အရာအလုံးကို to myself ကျမကိုယ်တိုင် Helen နဲ့ပတ်သက်ပြီးအရာအလုံးကိုကျမကိုယ်တိုင်လုပ်လို့မရရင်ကျမသူမနဲ့ပတ်သက်ပြီးဘာမှလုပ်ပေးနိုင်မှာမဟုတ်ဘူး I want her to depend on me for her food, her clothes, everything. I want her ကျမကသူမကိုစေချင်သည် to depend မိခိုသည် on me ကျမအပေါ်တွင် for her food သူမ၏စားစာအတွက် her clothes သူမ၏အဝတ်အစား everything အရာအတိုင်းကိုကျမကသူမရဲ့အစားအစာအဝတ်အစားနဲ့အရာအလုံးအတွက်သူမကိုကျမအပေါ်မှာမိခိုစေချင်တယ် Then I asked him if Helen and I could live alone in the guest house in the Keller's garden. Then be now I asked him ကျမကသူ့ကိုမေးသည် if Helen and I could live alone Helen နဲ့ကျမနှစ်ယောက်တည်းတည်တတ်နေလို့ရမလား in the guest house ဧကီဟာတွင် in the Keller's garden Keller မိသားစု၏ဥယျာဉ်ထဲ၌ပြီးနောက် Helen နဲ့ကျမနှစ်ယောက်တည်း Keller မိသားစုဥယျာဉ်ထဲရှိဧကီဟာတွင်တည်တတ်နေလို့ရမလားလို့ကျမကသူ့ကိုမေးလိုက်တယ် He wasn't happy with the idea but he agreed. He wasn't happy သူကသဘောမကျခဲ့ with the idea စိတ်ကူးနှင့်ပတ်သက်၍ but he agreed သို့တော်သူကသဘောတူခဲ့သည်သူကစိတ်ကူးနှင့်ပတ်သက်လို့သဘောမကျခဲ့ပေမဲ့သဘောတူခဲ့တယ် He said that Helen and I could live in the guest house but only for 2 weeks. He said that သူကပြောခဲ့သည် Helen and I Helen နှင့်ကျမ could live နေနိုင်သည် in the guest house ဧကီဟာ၌ but သို့တော် only for 2 weeks နှစ်ပတ်မျှသာသူက Helen နဲ့ကျမဧကီဟာမှာနေနိုင်တယ်သို့တော်နှစ်ပတ်ပဲနေလို့ရမယ်လို့ပြောခဲ့တယ် 2 weeks I thought that's a very short time to perform a miracle 2 weeks နှစ်ပတ် I thought ကျမတွေးခဲ့သည် that's ဖြစ်သည် a very short time အလွန်တိုတောင်းသောအချိန် to perform ဆောင်ရွက်ရန် a miracle အံ့ဖွယ်တစ်ခုကိုနှစ်ပတ်ဟုတ်လားအံ့ဖွယ်တစ်ခုကိုဆောင်ရွက်ဖို့အလွန်တိုတောင်းတဲ့အချိန်ပဲလို့ကျမတွေးခဲ့တယ် In the guest house I had complete control over Helen in the guest house ဧကီဟာတွင် I had ကျမရရှိသည် complete control အပြည့်အဝထိန်းချုပ်ခွင့်ကို over Helen အပေါ်ဧကီဟာမှာကျမက Helen အပေါ်အပြည့်အဝထိန်းချုပ်ခွင့်ရခဲ့တယ် One day I remember she wanted a piece of cake. One day တနေ့မှာ I remember ကျမသတိရမိသည် she wanted သူမလိုချင်ခဲ့သည် a piece of cake ကိတ်မုတ်တချို့ကိုတနေ့မှာသူမကကိတ်မုတ်တချို့လိုချင်နေခဲ့တာကိုကျမသတိရနေမိတယ် I said okay Helen if that's what you want there's a word for it I said ကျမကပြောခဲ့သည် okay Helen ကောင်းပြီ Helen if this is ဒီအရာကဖြစ်လျင် what you want သင်လိုချင်တဲ့အရာ there's a word စကားလုံးရှိသည် for it ၎င်းအတွက်ကောင်းပြီ Helen ရေဒါကမင်းလိုချင်တဲ့အရာဖြစ်တယ်ဆိုရင်အဲ့ဒီအရာအတွက်စကားလုံးရှိတယ်လို့ကျမကပြောခဲ့တယ် I spelled into her hand C-A-K-E cake I spelled ကျမကစလုံးပေါင်းပြခဲ့သည် into her hand သူမ၏လက်ထဲကို C-A-K-E cake ကျမကသူ့လက်ထဲကို C-A-K-E cake လို့စလုံးပေါင်းပြခဲ့တယ် Then I said when you understand that there's a word for everything the world will be yours
Then I said, ပြီးတော့ကျမပြောခဲ့သည် when you understand သင်ကနားလည်သောအခါ that there's a words စကားလုံးရှိသည်လို့ for everything အရာရာတိုင်းအတွက် the world will be ကဘာကြီးကဖြစ်လာလိမ့်မည် yours သင်အပိုင်အရာရာတိုင်းအတွက်စကားလုံးတစ်လုံးစီရှိတယ်လို့မင်းနားလည်တဲ့အခါကဘာကြီးကမင်းရဲ့အပိုင်ဖြစ်လာလိမ့်မယ်လို့ကျမကထပ်ပြီးပြောပြခဲ့တယ် 2 weeks passed အချိန်နှစ်ပတ်ကကုန်သွားခဲ့ပြီ On the last morning Miss Keller spoke to me on the last morning နောက်ဆုံးနေ့မနက်မှာ Miss Keller က spoke to me ကျမကိုစကားပြောခဲ့သည်နောက်ဆုံးနေ့မနက်မှာ Miss Keller ကကျမကိုစကားပြောလာခဲ့တယ် Miss Sullivan your eyes look very tired she said Miss Sullivan your eyes သင်မျက်လုံးများက look very tired အလွန်မောပန်းနေပုံရသည် she said သူမကပြောခဲ့သည်ရှင်းမျက်လုံးတွေကအယံမောပန်းနေတဲ့ပုံပဲ Miss Sullivan လို့သူမကပြောခဲ့တယ် Why don't you rest? We're very happy with all that you've done for Helen. Why don't you rest? ဘာကြောင့်သင်အနားမြူတာလဲ We're very happy with ကျမတို့ကအလွန်အားရကျဉ်းသည် all အရာအလုံး that you've done for Helen. Helen အတွက်သင်လုပ်ပေးတော့ရှင်နားယူပါဦး Helen အတွက်ရှင်လုပ်ပေးထားတာတွေအလုံးအတွက်ကျမတို့ကအရန်ကျဉ်းတယ် She's a different child. သူမကအရင်နဲ့မတူတော့တဲ့ကလေးတစ်ယောက်ဖြစ်လာပြီ She's different, I said. She has manner, but she doesn't have language. She's different. သူမကပြောင်းလဲလာပြီ I said. ကျမကပြောခဲ့တယ် She has manner. သူမမှာအမူအကျင့်တွေရှိတယ် but သို့တော့ she doesn't have language. သူမမှာဘာသာစကားမရှိဘူးဟုတ်တယ်သူမပြောင်းလဲလာပြီလို့ကျမပြောခဲ့တယ်သူ့မှာအမူအကျင့်ကောင်းတွေရှိတယ်ဒါပေမဲ့သူ့မှာဘာသာစကားမရှိသေးဘူး She can spell 13 nouns and 5 verbs but she doesn't know what they mean She can spell သူမကပေါင်းနိုင်သည် 13 nouns and 9 လုံးနဲ့ 5 verbs ကရိယာ9လုံးကို but သို့တော့ she doesn't know သူမသိဘူး what they mean သူတို့ကဆိုလိုသည့်အရာကိုသူမကနန်း73လုံးနဲ့ကရိယာ9လုံးကိုပေါင်းနိုင်တယ်ဒါပေမဲ့ဒါတွေကဘာကိုဆိုလိုရဲဆိုတာကိုသူမသိသေးဘူး Later that day Helen and I were in the garden Later that day အဲ့ဒီနေ့နောက်ပိုင်းမှာ Helen and I will Helen နဲ့ကျမကရှိနေခဲ့သည် in the garden ဥယျာဉ်ထဲမှာအဲ့ဒီနေ့နောက်ပိုင်းတွင် Helen နဲ့ကျမကဥယျာဉ်ထဲမှာရှိနေခဲ့တယ် I was thinking ကျမကတွေးခဲ့တယ် It was my last day ဒီနေ့ကကျမရဲ့နောက်ဆုံးနေ့ဖြစ်တယ် I need more time ကျမဒီထက်ပိုပြီးအချိန်တွေလိုအပ်တယ် We walk over the water bank We walk over ကျမတို့လမ်းလျှောက်လာခဲ့တယ် To the water bank ရေတုံကင်စီတို့ကျမတို့ရေတုံကင်စီတို့လမ်းလျှောက်လာခဲ့တယ် I began pumping ကျမကစပြီးရေညှစ်တယ် Then I put Helen's hand under the gushing water Then I put ထို့နောက်ကျမထားလိုက်သည် Helen's hand Helen ၏လက်ကို under the gushing water ပန်းထွက်နေသောရေအောက်မှာထို့နောက်ကျမက Helen လက်ကိုပန်းထွက်နေတဲ့ရေအောက်မှာထားလိုက်တယ် As usual I spelled the words for her W-A-T-E-R water As usual ထုံးစံအတိုင်း I spelled ကျမပေါင်းပြခဲ့သည် the words for her သူမအတွက်စကားလုံး W-A-T-E-R water ထုံးစံအတိုင်းကျမက W-A-T-E-R water လို့သူမကိုစလုံးပေါင်းပြခဲ့တယ် Then something happened ထိုအချိန်တစ်စုံတစ်ခုဖြစ်သွားခဲ့တယ် In a very strange voice as if she remembered something from when she was a baby I had Helen say Wawa in a very strange voice အလွန်ထူးဆန်းသောအတန်ဖြင့် as if ကဲ့သို့ she remembered something သူမတစ်စုံတစ်ခုကိုသတိရသွားခဲ့သည် from when she was a baby သူမကလေးဘဝက I heard ကျမကြားခဲ့သည် Helen say Helen ကပြောသည် Wawa Wawa လို့သူမကလေးဘဝကတစ်စုံတစ်ခုကိုသတိရသွားတဲ့ကဲ့သို့အလွန်ထူးဆန်းသောအတန်ဖြင့် Wawa လို့ Helen ကပြောတာကိုကျမကြားခဲ့တယ် Then she grabbed my hand and spelled W-A-T-E-R Then she grabbed ထို့နောက်သူမကဆွဲယူခဲ့သည် my hand ကျမ၏လက်ကို and spelled ပြီးတော့စလုံးပေါင်းသည် W-A-T-E-R water ထို့နောက်သူမကကျမလက်ကိုဆွဲယူပြီး W-A-T-E-R လို့စလုံးပေါင်းပြတယ် I called for her parents
I called for ကျမကခေါ်ခဲ့သည် her parents သူမ၏မိဘများကိုကျမက Helen ရဲ့မိဘတွေကိုခေါ်လိုက်တယ် Captain and Miss Keller came running out of the house. Captain and Miss Keller Captain နှင့် Miss Keller က came လာခဲ့သည် running ပြေးထွက်လျက် out of the house အိမ်ပြင်ကို Captain နဲ့ Miss Keller ကအိမ်ပြင်ကိုပြေးထွက်လာခဲ့တယ် Helen reached for her mother and spelled M-O-T-H-E-R into her hand. Helen reached for Helenက reach for လှမ်းဆွဲသည် her mother သူမ၏အမေကို and spelled စလုံးပေါင်းပြသည် M-O-T-H-E-R into her hand သူမ၏လက်ထဲမှာ Helen ကသူ့အမေကိုလှမ်းဆွဲပြီးသူ့အမေလက်ထဲတွင် M-O-T-H-E-R ဟုစလုံးပေါင်းပြခဲ့သည် Then T-E-A-C-H-E-R teacher ပြီးနောက် T-E-A-C-H-E-R လို့ထပ်ပေါင်းပြတယ် Next Helen put her arm around me ထို့နောက် Helen ကကျမကိုပေးဖက်ထားခဲ့တယ် She was so happy သူမကအလွန်ပျော်နေခဲ့တယ် She now understood what was well She now understood သူမကယခုနားလည်ခဲ့သည် What was well စလုံးများ၏အဓိပ္ပာယ်ကိုသူမကအခုစကားလုံးတွေရဲ့အဓိပ္ပာယ်ကိုနားလည်ခဲ့ပြီ At last she had a key to language At last နောက်ဆုံးမှာ She heard သူမကပိုင်ဆိုင်ခဲ့သည် A key to language ဘာသာစကား၏တော့ချက်ကိုနောက်ဆုံးတွင်သူမကဘာသာစကားရဲ့တော့ချက်ကိုပိုင်ဆိုင်ခဲ့ပြီဖြစ်တယ် The world was hers ကဘာကြီးကသူမရဲ့ကဘာကြီးဖြစ်သွားခဲ့ပြီ I held her hand and spelled the words I-L-O-V-E-H-E-L-E-N I held ကျမကစုပ်ကိုင်သည် her hand သူမ၏လက်ကို and spelled the words စလုံးတွေကိုပေါင်းပြခဲ့သည် I-L-O-V-E-H-E-L-L-E-N ကျမက Helen လက်ကိုစုပ်ကိုင်ပြီး I-L-O-V-E-H-E-L-L-E-N လို့စလုံးတွေကိုပေါင်းပြခဲ့တယ် Helen went on to learn to speak, read and write. Helen went on to learn. Helen ကဆက်လက်ပြီးသင်ယူခဲ့သည် to speak စကားပြောတတ်ရန် read and write စာဖတ်ရန်နှင့်စာရေးတတ်ရန် Helen ကဆက်လက်ပြီးစကားပြောတတ်ဖို့စာရေးတတ်ဖို့နဲ့စာဖတ်တတ်ရန်သင်ယူခဲ့တယ် In 1904, she graduated from Radcliffe College, one of the best colleges in the United States. In 1904, 1904ခုနှစ်မှာ she graduated သူမကဘွဲ့ရရှိခဲ့သည် from Radcliffe College, Radcliffe College မှာ one of the best college အကောင်းဆုံး college များထဲမှတစ်ခု in the United States, အမေရိကန်ပြည်ထောင်စုတွင် Helen က1904ခုနှစ်မှာအမေရိကန်ပြည်ထောင်စု၏အကောင်းဆုံး college တွေထဲကတစ်ခုဖြစ်တဲ့ Radcliffe College မှဘွဲ့ရရှိခဲ့တယ် She later wrote books, appeared in film, toured foreign countries and became famous all over the world. She later သူမကနောက်ပိုင်းမှာ wrote books စာအုပ်တွေရေးခဲ့သည် appeared in film စာရုပ်ရှင်တွေထဲပါဝင်သရုပ်ဆောင်ခဲ့သည် toured foreign country နိုင်ငံခြားတိုင်းပြည်တွေကိုလှည့်ပတ်သွားလာသည် and became famous ပြီးတော့ကျော်ကြားလာသည် all over the world ကမ္ဘာတဝန်းလုံးမှာနောက်ပိုင်းတွင်သူမကစာအုပ်တွေရေးတယ်ရုပ်ရှင်တွေထဲပါဝင်သရုပ်ဆောင်တယ်နိုင်ငံခြားတိုင်းပြည်တွေကိုလှည့်ပတ်သွားလာပြီးကမ္ဘာတဝန်းလုံးမှာကျော်ကြားလာခဲ့တယ် Helen and Annie stayed together for 50 years until Annie's death in 1936 Helen and Annie နဲ့ Annie က stay together အတူတကွနေထိုင်ခဲ့သည် for 15 years နှစ်ပေါင်း50တိုင်အောင် until Annie's death Annie သေဆုံးချိန်အထိ in 1936 1936ခုနှစ်တွင်1936ခုနှစ် Annie သေဆုံးချိန်ထိ Helen နဲ့ Annie ကနှစ်ပေါင်း50တိုင်အောင်အတူတကွနေထိုင်ခဲ့တယ် Helen died in 1968 Helen က1968ခုနှစ်တွင်သေဆုံးခဲ့တယ်